Ladies and gentlemen, Gang Sangha, my name is Wan Fagulor again from 72 Go Durdo. Okay, incredible. And I'm going to ကျွန်တော်ပဲနီးမသိအလားမသိဘူးပြီးတော့ကော်လမ်မှာ empty မှာမှာ overflow sd also ကိုအဲ့လိုထားတိုင်းပဲ true sorry ကြပြီးကျွန်တော်ကရုပ်ထွက်လောင်း အကြီးလည်းဘာဖြစ်ပြနေမှာရှိမှုမျိုးဆိုဟိုးသားဗာလဲဘူးစတော့ကဗာလဲသူကဘူးအိုပန်ဆော့ပေးထားတယ်နော်โอเคဂုဒ်အဲ့တော့ကျွန်တော်ဒီဘက်မှာမှာဒီဟာ for each မှာကျွန်တော်တမူးမထည့်လို့ပြန်လာရှာတာပြန်လာမရှိဘူးအဲ့တော့မှာ library first ပြန်လို့အားလုံးပြန်သွားတယ်အဲ့တော့ အဲ့တော့ user control လာဆိုတော့ကျွန်တော်တို့မှာတစ်ချက်ကြည့်ကြည့်မယ် user control လာတွေကနေဒီ database ထဲမှာရှိမဲ့ user တွေအားလုံးကျွန်တော်သွားယူမယ်ဒီ database မှာရှိမဲ့ user အားလုံးဆိုတော့one အဲ့တော့ကျွန်တော်တို့ကယူဇာတေဘယ်ယူဇာမော်ဒယ်ကိုလန့်ခေါ်တုံးနေမယ်လန့်ခေါ်တုံးမယ်ဆိုတော့ဒီလိုပဲပြောလိုက်မယ် ပါကနေယူဇာတွေရဲ့အင်တက်စ်ကိုလမ်းပို့တော့ပါကနေယူဇာတွေရဲ့အင်တက်ဒီမှာနော်အဲ့မှာမှာကျွန်တော်တို့မှာရလာပြီပေါ့ယူဇာဘယ်ကပြီးလိုက်တာလဲတရက်ပြီးလိုက်တဲ့ယူဇာရဲ့အားလုံးရလာပြီအဲ့ယူဇာအားလုံးကိုကျွန်တော်လူပင်ပတ်မယ်ယူဇာတွေကို နံပါတ်1နံပါတ်2ကကြတော့ကျွန်တော်ဘာလဲလမ်းခေါ်မလဲဆိုတော့တော်တော်စားယူဇာရဲ့ဒီ basic သင်ခန်းစာတော့မရှိဘူးတခြားကြည့်ထားရအောင်နော်နေကိုလမ်းခေါ်မယ်နံပါတ်3ကကြတော့ကျွန်တော်ယူဇာတစ်ခုစီရလာယူဇာရဲ့ထဲမှာအီးမေးလ်ကိုလမ်းခေါ်မယ်ပြီးရင်ကျွန်တော်စေမယ်ဒီမှာလာပြီးတော့ head reset အဲ့တော့ကျွန်တော်လိုချင်တဲ့အတိုင်းပဲအတိအကျဖြည့်သွားပြီ user အားလုံးလည်း generate လုပ်ပြီးပြီဆိုတော့ဒါမှမဟုတ် ဒီမြန်လာခဲ့ကြည့်လိုက်လေးမျိုးဆိုဒီမှာကျွန်တော်တို့ဘာလို့လို့ရအောင်ခဏကျွန်တော် under call လိုက်မယ်ဒီမှာ user တွေကိုကျွန်တော်တော်လဆိုင် DD ဆိုပြီးတော့ဒီဒီ command ဒီဒီ function နဲ့ save လိုက်မယ်ကျွန်တော် user အားလုံးဒီ user ကိုခံမှာ control c ခံမှာ control v အဲ့မှာကျွန်တော် message ကြည့်လိုက်ဒီတိုင်းကျင်လဲရအောင်ကျွန်တော်မှာလာ
idea 1 cola email password အုံထွက်ကြလာလေနော်နောက်ထပ် array တစ်ခုကကြတော့ကျွန်တော် array item 2နှစ်ခုရှိတယ်ဆိုတော့ဒုတိယ array မှာကြည့်လိုက်တာဆိုရင်ဟုတ်ပထမ array ပဲအဒုတိယ array မှာကြတော့ပြဆိုကြည့်လိုက်အပိုင်းပါ cola bla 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 အုံထွက်ကြလာပြန်နေပြီအဲ့ထွက်ကြလာဟာကိုကျွန်တော်ဘယ်ကိုလမ်းပြတာအောင်ဘယ်ကိုလမ်းပြတာလဲဆိုတော့ကျွန်တော်တို့က backend နဲ့က user ရဲ့ interest ကိုလမ်းပြီးတော့ enter တဲ့အနေနဲ့ tuple လို့ဝီဖြည့်ထုတ်ပြတာလေနော်very easy အဲ့တော့ဒီမှာကျွန်တော်က user ရဲ့အားလုံးရလာပြီ user အားလုံး view လို့ရပြီဆိုတော့ admin နဲ့က user ဆိုတော့အခုကျွန်တော်ဘာတော့လုပ်မလဲဆိုတော့ admin dashboard ကိုလုပ်မယ်ဗျာเนาะ user ရဲ့အားလုံးလည်းရလာပြီတော့ notification ရောက်ပြီ oop middleware admin dashboard လို့သိပြီလားဆိုတော့ရတယ်ကျွန်တော် middleware ရင်တိဆောက်လိုက်မယ်နော် middleware တခုတိဆောက်ပြီးမှ admin dashboard လုပ်မယ်အခုကကျွန်တော်တို့ဒီ link ကိုတိုက်လာလာဝင်နေရတယ်ကျွန်တော်မဝင်ရမယ့်တနည်းရမှာနှဲ့ရင်ဒီဆာမျက်နှာကိုရအောင်ကျွန်တော်လုပ်ကြမှာနော်okay good အဲ့တော့ admin dashboard middleware တခုတည်ဆောက်မယ်ဒီရှေ့ပိုင်းတင်ခန်းလာတယ်မေးအခုဒီနေရာအထိရောက်အောင်မေးစုရက်လိုက်တော့ရက်ပြီးရှေ့ကတင်ခန်းလာတယ်ကြေညာအောင်သွားလို့ login logout register user အားလုံးဆွဲထုတ်တာအဲ့ဒါသွားလုပ်လိုက်လုပ်ပြီးသွားပြီဆိုရင်အခု middleware တင်ခန်းလာအောင်ကျွန်တော်စမယ်ပြီးရင်ကျွန်တော်ကဒီ live permission package ကိုစမယ်ဒီနှစ်ခုကကျွန်တော်ကဤတန်လို့ဖြစ်နေနော်အဲ့ middleware တင်ခန်းလာမှာကျွန်တော်အခု middleware ကိုဘာတုံးခဲ့လဲကျွန်တော်သူစိတ်ကြိုက် validation လုပ်လို့ပဲ request form တွေကို validate လုပ်လို့ပဲ middleware ကိုအသုံးပြုပြီးတော့ကျွန်တော်က user request နဲ့ကျွန်တော်ရဲ့ database jar ထဲမှာစစ်ဆေးမှုတွေပုံအမျိုးမျိုးပြုလုပ်မှာပေါ့နော်အခုကျွန်တော်ဒီမှာတုံးထားတဲ့ middleware က auth ကိုတုံးထားတယ်အခုကျွန်တော်တို့ကိုယ်ပိုင်ဒီ auth ကကျွန်တော်တူတင်ရှိပြီးတဲ့ middleware ရယ်နော်ကျွန်တော်ရဲ့ကိုယ်ပိုင် middleware တစ်ခုကိုတွားပြီးတော့တိဆောက်ကြည့်ကြမယ်အဲ့တော့ middleware တိဆောက်မယ်ဆိုဘာလုပ်ရမလဲ middleware manager ဆိုရင် middleware တိဆောက်တယ်အဲ့တော့ကျွန်တော်ကPHP ERDN SAN artisan make middleware middleware MAMAGM manager ဆိုပြီးတော့ manager ဆို middleware ကိုတိဆောက်မယ်ဆိုရင် enter ခေါက်လိုက်သူ့လိုဒီအောင်မြင်သွားတိဆောက်ပြီးွားရလို့ပြလိုက်မယ်အဲ့ဒါဆိုကျွန်တော်က app တွေက http တွေက middleware ကိုတော့ကြည့်မယ်ဒီမှာ manager ဆိုတဲ့ middleware ကိုတွေ့ရလိမ့်မယ်ကျွန်တော်တို့ define လုပ်ချင်တဲ့ validate လုပ်ချင်တဲ့တန်ဖိုးမှန်နေများဒီထဲမှာလာပြီးတော့ define လုပ်လို့ရရတယ်เนาะအဲ့တော့ကျွန်တော်ကိုယ် middleware ကိုတိဆောက်ပြီးဆိုကျွန်တော်နံပါတ်1ကဘာလုပ်ပြရမလဲဆိုတော့အဲ့ဒီ middleware ကိုကျွန်တော်ကခါနေမှာကြီးညာပေးရမယ်ဟုတ်ပြီနော်ခါနေမှာကြီးညာပေးရမယ်ဆိုတော့ middleware ကတိဆောက်ရရပြီနော်ဘာမှမခက်ဘူးနော်ဒါတိဆောက်လိုက်တာပေါ့နော်ဟိုကျွန်တော်တို့ validation တွေပါတော့မစစ်ရတယ်ဘူးလေကျွန်တော်စိတ်ကြိုက်တော့စစ်ဆေးမှုမရှိသေးဘူးဒါပေမဲ့ဒါတိဆောက်ပြီးွားရည်ဆိုတော့ကျွန်တော်ခါနေမှာအဲ့ middleware ကိုတုံးဖို့အတွက်ဒီခါနေတော့ PHP ထဲမှာလာကြီးညာပေးရမယ်ကြီးညာကကျွန်တော်တို့မှာကြည့်လိုက်ရင် array 3ခုရှိတယ်ဗျာနော် middleware group ရဲ့rock middleware ရဲ့ဟုတ်အပေါ်တော့ကmiddleware ရဲ့ middleware group ရဲ့ rock middleware ရဲ့အသုံးခုရှိတယ်။အဲ့မှာကျွန်တော်တို့အသုံးပြုတဲ့ပုံတွေက middleware group ကဟို what.php ထဲမှာရှိမြ rock တွေအားလုံးတို့ဒီမှာကျွန်တော်တို့တန်ဖိုးတစ်ခုတက်မှတ်ခဲ့မယ်ဆိုရင်ပေါ့ rock middleware တစ်ခုတက်မှတ်ခဲ့ဒီထဲမှာပေါ့ oop middleware group ဆိုတော့ဒီကောင်ပေါ့ဒီထဲမှာကျွန်တော်တို့ကကျွန်တော်တို့ရဲ့ manager middleware ကိုတက်မှတ်ခဲ့မယ်ဆိုရင်အဲ့ကောင်ကဘယ်အတွက်အကျုံးဝင်သွားမလဲဆိုတော့ဒီမှာရှိမြ rock တွေအားလုံးတို့အကျုံးဝင်သွားလိမ့်မယ်။ what.php ထဲမှာရှိတဲ့ rock တွေအားလုံးတို့နော်အကဲအများကျွန်တော် middleware မှာပဲတိဆောက်ခဲ့မယ်ဆိုရင်အဲ့ဒါတွေမကအောင်ရှိမြ route တွေအားလုံးပေါ့ရှိမြ route တွေအားလုံးက route group တခြား file တွေလည်းကျွန်တော်ရှိခဲ့တယ်ရှိတော့ပေါ့အဲ့ route group တွေအားလုံးတော့အကျုံးဝင်သွားလိမ့်မယ်ရှိမြ route အားလုံးများနော်ပြီးတော့ route middleware ကကြတော့ဒီအပေါ်က middleware group ကကြတော့နော် web ထဲမှာရှိရ middleware အားလုံးနော်ဟုတ်ပြီနော်အပေါ်ဆုံးကဘယ်တစ်ခုလဲဆိုတော့ဒီတစ်ခုပေါ့ middleware group ကဒီတစ်ခုဒီရခုကအဲကောင်ကဘယ်လိုအကျုံးဝင်မလဲဆိုတော့ဒီ what.php တဲ့တန်ဖိုးအားလုံးအကျုံးဝင်မယ်အကယ်၍ကျွန်တော်တို့ကကျွန်တော်ရဲ့ manager ကိုဒီမှာလာပြီးကြီးညာခဲ့မယ် middleware ထဲမှာကြီးညာခဲ့မယ်ဆိုရင်တော့ကျွန်တော် application level အားလုံးမှာရှိသည်များ layer အားလုံးမှာရှိသည်များ route တွေအားလုံးတော့အကျုံးဝင်သွားလိမ့်မယ်ဒါပေမဲ့ကျွန်တော်ကအခုအကျုံးဝင်နေတာဘယ်အတွက်ပဲလဲ route group တစ်ခုအတွက်ပဲအကျုံးဝင်နေတာအဲ့ဒါဆိုရင် group တစ်ခုအတွက်ပဲဆိုရင် route middleware မှာတွားပြီးတော့ကြီးညာပေးရမယ်အကျုံး middleware ဖြစ်တဲ့ manager ကိုလာကြီးညာမယ်လာကြီးညာမယ်ဆိုတော့ဒီမှာလာပြီးတော့ခါနေတဲ့ကgroup တစ်ခုအတွက်ပဲဖြစ်တဲ့အတွက်ကြောင့်ဒီအောက်ဆုံးမှာလာကြည့်နေရမယ်ဟုတ် MANE GE manager စလုံးပေါင်းမမအတင်းနဲ့မားဘယ်နေရာမားလို့မားမတည်အောင် app ထဲကအဲ့ထဲက http ဟုတ်ဘလို့ app ကိုရေးလို့မရဘူး manager ကျွန်တော်မြင်းဆောင်ခန့် app app ဟုတ် okay ဒါတော့ရတယ် app ထဲက http ရဲကပြီးရင်ကျွန်တော်က middleware ရဲ့မှာကျွန်တော်ရဲ့ manager middleware ကိုကြည့်ညာပြီးရင် CLS class လို့ temporary comma ခံလိုက်ဟုတ်ပြီနော်အဲ့တော့ကျွန် middleware တစ်ခုကိုတိဆောက်လိုက်ပြီးအဲ့ဒီ middleware ကိုလက်တွေ့အသုံးချခြင်းနဲ့ဆိုခါထဲမှာကျွန်တော်သွားကြီးညာပေးရတယ်ခါထဲမှာလည်းကြီးညာဖို့တော့နေရာ၃မျိုးရှိတယ် middleware ရဲ့ middleware group ရဲ့ပြီးရင်ကျွန်တော်က rock middleware ရဲ့
The middleware ကကြတော့ကျွန်တော်application layer အားလုံးမှာရှိမြ route တွေအတွက်အကျုံးဝင်မယ်ဒီ middleware ကမှာကျွန်တော်တို့ကြီးညာခဲ့ဒီမှာလည်းကြီးညာလို့ရတယ်ဟုတ်ကျွန်တော်ပြောလို့ app ဆိုပြီးတော့ http ဆိုပြီးလာကြီးညာလို့ရတယ်ကျွန်တော်တို့ရဲ့ middleware ကို http ပြီးရင် middleware မှာ manager ဆိုပြီးလာကြီးညာလို့ရတယ် class ဆိုပြီးနော်ဒါပေမဲ့ဒီမှာကြီးညာလိုက်ရင်အဲ့ဒီ manager ကိုဘယ်နေရာအသုံးပါလဲ application level တစ်လျှောက်လုံးကသုံးပါမယ်နော်layer အားလုံးမှာရှိမြ middleware ရဲ့အားလုံးကသုံးပါမှာအကယ်၍ middleware group မှာကြီးညာခဲ့ရင်ဟောဒီမှာလဲကျွန်တော်အဆုံးအပြရလို့ပါပဲ app ဆိုပြီးတော့ http တွေရမှာ middleware ရဲ့မှာ manager ကိုလာတုံးမယ်ဆိုပြီးတော့အဲ့လိုလာကြီးညာလဲရအကယ်၍အဲ့လိုကြီးညာခဲ့ရင်ကျွန်တော်တို့ရဲ့ middleware ကို middleware group ဦးဖြစ်တဲ့ hey web ထဲမှာဒါ route တွေအားလုံးတော့အသုံးဝင်သွားမှာအကျုံးဝင်သွားမှာဟုတ်တယ်နော်ဒီ manager ကဒီမှာတစ်ခုခု define လုပ်တယ်ပေါ့ဘယ်သူမလာနိုင်လို့ဘယ်ဟာသူပန်းထုတ်လိုက်ဆိုဒါရီအားလုံးကဟဲ့ group တွေအားလုံးဟဲ့ဒီမှာဟဲ့ဒီမှာရှိမြ word.php မှာရှိမြ route တွေအားလုံးတော့အကျုံးဝင်ပါမှာအကယ်၍ကျွန်တော်တို့ကအောက်ဆုံးမှာပဲဒီလိုကြည်ညာခဲ့ရဆိုရင်တော့ကျုံးသတ်မှတ်ထားတဲ့ group တစ်ခုအတွက်ပဲအကျုံးဝင်ပါမှာအကယ်ဒီမှာလာပြီးတော့ကျွန်တော်တို့ auth ကိုမတုံးမနဲ့ MANG ရဲ့ manager ကိုလာတုံးလို့ရပြီရောအခုတော့မတုံးသေးဘူးနော်ခဏလေးနော်ဒီမှာလာတုံးလိုက်လာတုံးလိုက်အဲ့ manager ကိုတုံးလိုက်တဲ့အတွက်ကြောင့်သူကဒီ group တစ်ခုအတွက်ပဲပြီးတော့ခါတဲမှာကျွန်တော်ကြည်ညာခဲ့တာဒီတနေရာနဲ့ကြည်ညာခဲ့တဲ့အတွက်ကြောင့် rock group အတွက်ပဲကြည်ညာခဲ့တဲ့ကြောင့်ဒီကျွန်တော်တို့မှာခေါ်တုံးတဲ့ route group မှာပဲသူကအသက်ဝင်သွားလိမ့်မယ် channel ဒီ route တွေအတွက်အသက်ဝင်ဘူးပေါ့နော် okay ဒီချက်ကတကယ်ဆိုတော့သဘောပေါက်လို့မျောလင်းနေအဲ့ဒါဆိုကျွန်တော်တို့ကmanager middleware ကို route ထဲမှာကျွန်တော်အသုံးပြုရမယ်အသုံးပြုလိုက်မယ်နော်တကယ်တော့ကျွန်တော်မသုံးချင်သေးဘူးမသုံးချင်သေးတော့ခဏကြာရင်မိတ်ဆွေတွေတွေ့လိမ့်မယ်ကျွန်တော်သုံးလိုက်ပြီနော် manager ကိုအဲ့တော့ဘာလုပ်လဲမိတ်ဆွေရှင်းရှင်းလေးပဲနံပါတ်1ကကျွန်တော်က manager middleware တခုတိစောက်တယ်မှာ php artisan make middleware ဆိုပြီးတော့နာမည်ကို manager လို့ပေးလိုက်တယ်အဲ့ဆိုဘယ်ထဲကိုရောက်သွားမလဲသူက app ထဲမှာရှိတယ်http ရဲ့ middleware ထဲမှာ manager တော့ php ကိုရောက်လာမယ်သူကျွန်တော်ခေါ်တုံးဖို့အတွက်ဆိုရင်အသုံးမပြုခင်ခါနေထဲမှာ register လုပ်ရတယ်အဲ့တော့ခါနေထဲကိုသွား register လုပ်လို့ရတဲ့နေရာ၃နေရာရှိရကျွန်တော် middleware ရဲ့ middleware group ရဲ့ပြီးရင် route middleware ရဲ့အပေါ်တော့ middleware ကကျွန်တော် application layer အားလုံးမှာအကျုံးဝင်မယ်middleware group ကကျတော့ကျွန်တော် web.php folder ထဲမှာရှိတဲ့မြတ် file ထဲမှာရှိမြတ် route တွေမှာအကျုံးဝင်မယ်အကယ်၍ကျွန်တော်က group တစ်ခုစီအတွက်ပဲဆိုရင်တော့ route middleware မှာကြီးညာကျွန်တော်က group တစ်ခုပဲသုံးနေတဲ့အတွက်ကြောင့် name မှာ key မှာ manager value မှာကျွန်တော်က class ကို copy ထားတယ်เนาะရပြီကျွန်တော်ဒီနေရာမှာရက်မယ်เนาะနောက်တစ်ခါမှာကျွန်တော် send မယ်ကျေးဇူးများတဲ့ပါတယ် wifi.com/sandigo.org